ဒီဗီဒီယိုမှာ brother တို့ကိုကျွန်တော်ပြောမှာ funny ကိုင်လုံးဝမဟုတ်ပါဘူး funny ကိုတဆက်ကန့်တွေကြိုးလွဲလွဲနေလူတွေရယ်ကေဘယ်မထွက်နိုင်ရယ် enemy လိုက်တဲ့အချိန်ကျရင်ဘယ်လိုမျိုးပြေးရမလဲဆိုတာကိုကျွန်တော်ပြောပြပါမယ်ကိုချင်းငယ်အကိုစောင့်ရင် funny ကရန်ကြန်တယ်ကျွန်တော်စောင့်ရင်ပွဲထဲမှာအမေးဆဲခံနေရတယ် public တွေကဆဲတယ်ကျွန်တော်တို့အမေးဆဲခံနေရတော့ဘယ်လိုလုပ်ရမလဲဘယ်လိုပြောပြောနေလူတွေအတွက်ပြောပြပါမယ်သဘောကျရင် like and share လေးလုပ်ပေးပါဦးခင်ဗျာLet's go. ဒီဗီဒီယိုမှာ brother တို့တရားကြည့်ပြပါ။တစ်စက္ကန့်တွေမှာဘာလို့ကြိုးမထွက်လဲ။ကြိုးထွက်ပြီးရင်ဘာလို့လွယ်လွယ်ပါလဲဆိုတာပြောပြရမယ်။အပေါ်လမ်းမှာဘာလို့ဆွဲရမလဲဆိုတော့အတွက်ကြီးကြီးဖန်ရဲ့သဘောတရားညီမအဝိုင်းလေးချက်ဆောက်ရပါတယ်။ကြည့်ပါ။အဝိုင်းလေးချက်ဆောက်တဲ့အချိန်ကြည့်ပြီနော်။အဝိုင်းလေးချက်ဆောက်တဲ့အချိန်လေးကြည့်ပါဝိုင်းလေးကိုစောင့်နေတဲ့အချိန်ဆိုမကြီးတိုးလေးဖက်ကင်တာတွေရတယ်ပြည်လားပြောက်သွားတယ်ဝိုင်းလေးဆွဲရတဲ့အချိန်ကင်လို့ရတယ်ပြောက်သွားတယ်ဘာလို့ဆိုတော့တစ်စက္ကန့်အတွင်းကြည့်ပဲမထွက်တာအဲ့ဒါဒီကြောင့်ပါကြည့်ကြည့်ပါဒီခိုင်းကြည့်ပါကိုကင်ထားတယ်ပြောက်သွားတယ်ထပ်ဆွဲရတဲ့အချိန်ကျရင်နောက်တစ်ခါထပ်ကင်ရအောင်အဲ့လိုပုံစံမျိုးရတကယ်မို့ကိုကမပြောက်ခြင်းဘူးဆိုရင်ဒီမှာတစ်ချက်တွေဆွဲတာတစ်ချက်တွေဆွဲတာနောက်ချက်ကြတယ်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 အဲ့မှာ straight ကြည့်တယ်နောက်ချက်အဲ့လိုပုံစံဒါ straight ကြည့်ပဲအားလုံးပြောပြလိုက်တာတိုးရီဘာကြောင့်လွယ်လွယ်ဆိုတော့ကျွန်တော်ပြောပြတယ်မကြီးကိုကတစ်ဆက်ကနေကြိုးဆွဲမယ်နော်ကြိုးဆွဲမယ်ပြည်လားကြိုးဆွဲမယ်ကြိုးဆွဲရနော်ကိုကအရင်ဆုံးဘာလို့ရမလဲဆိုတော့မှတ်တိုင်တစ်ခုကိုမှတ်တာပေါ့ကိုကျွန်တော်ဒီနောက်ဆွဲမယ်ဗျာကျွန်တော်ဒီနောက်ဆွဲမယ်ဆိုရင် brother တို့ကကျွန်တော်ဒီတစ်ဆက်ကနေဒီလိုလောက်တစ်ဆက်ကနေမှဒီလိုဆွဲတစ်ဆက်ကနေမှဒီလိုဆွဲကျွန်တော်ခဏဆွဲလိုက်တာကျွန်တော်ရဲ့ဒီညာ position ကဒီနားနဲ့လွယ်ပါတယ်လွယ်ပါတာဖြစ်တဲ့တော့ကျွန်တော်ဖြောက်တာလေနောက်ချက်ပြန်ဆွဲမယ်နည်းနည်းနှီးကပ်လာပြီနောက်ချက်ပြန်ဆွဲနှီးရောနောက်ချက်ပြန်ဆွဲနှီးကပ်နောက်ချက်ပြန်ဆွဲနှီးကပ်ထုံးစံအတိုင်းဟိုအလားတူပဲထုံးစံအတိုင်းအလားတူပဲဒီနောက်ကျွန်တော်ဆွဲမယ်ဒီနောက်ကျွန်တော်ဆွဲမယ်ဆွဲမယ်ဆိုရင်တစ်ဆက်ကနေကျွန်တော်ဆွဲရဲ့မိတယ်ဆွဲပြရတယ်အဲ့လိုမျိုးသာဆောင်မယ်နောက်ချက်ပြန်ဆွဲမယ်နောက်ချက်ပြန်ဆွဲမယ်နောက်တစ်ချက်ဒီနောက်ဆွဲမယ်ကျွန်တော်ဆွဲကျင်တယ်ဒီနောက်တစ်ချက်ဆွဲမယ်တွေ့လားခဏလွယ်ပါလွယ်ရလို့ဖြတ်လိုက်ပါဒီနောက်ဆွဲမယ်နောက်ပြီးတော့ကျွန်တော်ဆွဲကျင်တယ်ဒီနောက်ဆွဲမယ်ဆိုဒီနောက်လောက်ဆွဲမယ်ဒီနောက်လောက်ကျွန်တော်မှတ်လာမယ်နောက်ဒီအတုံးနောက်ဆွဲကျင်ဆိုဒီအတုံးနောက်ဆွဲတစ်ချက်ဆွဲကျွန်တော်လွယ်ပါတယ်ဒီကဲမလွယ်ပါတော့ကွာလွယ်ပါလို့ဖြတ်လိုက်တစ်ချက်တည်းပြန်ဆွဲနောက်ပြီးတော့ဒီချက်တည်းပြန်ဆွဲဘာလို့လဲကိုယ့်ရဲ့စကေး position နဲ့ကိုယ့်ရဲ့တုံးနာနဲ့ဒီအကွက်နဲ့fifth position เนี่ยอะ fifth ဖြစ်ဖို့လိုတယ်ကွာအဲ့ဒါအကြောင်းကိုကျွန်တော်ပြောပြနောက်ပြီးတော့ဒီစပဲခွက်လေးဟိုအနည်းဆုံးကြီးရစေချင်တယ်ကွာအဲ့လိုမျိုးအဲ့ဒါဘယ်နေရာရအတုံးသုံးဝင်လဲဆိုတာကျွန်တော်ပြောပြမှာဒီ strike key ပဲ strike key ပဲဆွဲတဲ့အချိန်ညလုံးဝအတုံးသုံးဝင်တယ်ကွာအဲ့လိုမျိုးနောက်ပြီးတော့ key ball တွေအများကြီးဆွဲတဲ့အချိန်ညရင်လုံးဝအတုံးသုံးဝင်ပါလေနောက်enemy ကလိုက်တာတဲ့ချိန်တိုင်းဘယ်နားမှာဘယ်လိုပြီးရမလဲဆိုတာကျွန်တော်ပြောပြရမယ် enemy ကလိုက်တာတဲ့ချိန်တိုင်း enemy ကကိုယ်လိုက်တာကွာ enemy ကဒီနားမှာကိုယ်လိုက်တာကိုပြေးကျင်တဲ့နားကိုဆွဲကျင်ဒီနားတွေအရင်ဆုံးတတ်မဆွဲရင်လေပြည်လားဒီနားတွေဆွဲပြည်လားဒီနားတွေမှာဆို cable ကထိဖို့အရင်လွယ်တယ်ဒီနားတွေဆိုအရင်လွယ်တယ်ပြည်လားဒီနားတွေဆိုအရင်လွယ်တယ်အဲ့ဒါကြောင့်မို့ဒီနှစ်ခုအရင်ဆုံးဆွဲအဲ့လိုမျိုးဆွဲပြည်လားတစ်စက္ကန့်နဲ့ကြိုးပြောက်သွားတယ်လားအာဖာကြောက်လဲဆိုတော့ကျွန်တော်ဒီမှာ cable ဆွဲတဲ့အချိန်ကျွန်တော်ဟိုမှာမလုပ်လို့အဲ့လိုပုံပဲ။ကို enemy လိုက်တာတယ်လိုက်တာပြီးတော့တစ်စက္ကန့်တွင်ပြီးကျင်းကျွန်တော်ပြောပြရမှာဒီတစ်စက္ကန့်တွင်အဲ့လိုမျိုးကြည့်။ဒီနားဆိုရင်ဒီမျိုးပြေးတာဒီနားဆိုရင်ဒီမျိုးပြေး။ဒီနားဆိုရင်ဒီနားမှာဆိုရင်ဒီမျိုးပြေး။အဲ့လိုမျိုးပါ။ဒါမှမဟုတ်အပေါ်လမ်းအောက်လမ်းမှာဆို enemy တက်ပြီးဒီမျိုးပြေးပုံပဲ။ကျွန်တော်ဒါ strike key ပဲ guide လေးကျွန်တော်တီးတဲ့လူတွေပြောပြပေးတာပေါ့။ဒီမှာ enemy တက်မယ်။အနော်မန်ဘောဒ်ကောင်ထားပေးမယ်နော်မန်ဘောဒ်ကောင်ကျွန်တော်ထားပေးမယ်ဒီမှာသာသာဒီမှာဆဲနေတာဆဲအဲ့ဒီထားမယ်နောက်တော့အဲ့ဒီထားပြီးတော့ဒီနားဆွဲတဲ့ချိန်ညာချင်းလေးပြေးကျွန်တော်ဘလို့ဆွဲလိုက်လေဘာသာသဘောပေါက်လာကျွန်တော်ချင်းပြပေးမယ်အကြည့်ကျွန်တော်ဒီနားတစ်ချက်ဆွဲမယ်ဒီနားတစ်ချက်ဆွဲဒီနားတစ်ချက်ဆွဲသုံးချက်ဆွဲရသဘောပေါက်လားနော်နောက်ခဏတော့ကျွန်တော်ဘလို့မျိုးအမြန်နီးဆွဲပြလဲဆိုတော့ကျွန်တော်ပြောပြမယ်နော်နော်မန်ဘောဒ်ကောင်ထားပေးမယ်မျိုးပုံတိုင်းလေအဲ့လိုမျိုး strike key ပဲနဲ့မြင်မြန်လှလှပပလေးပါလူတွေလည်းသဘောကျတကယ်မို့ဒီနားမှာဆွဲခြင်းနဲ့ဆိုရင်ကျွန်တော်ပြောပြရမယ်ဒီနားမှာ enemy တကောင်ပြေးနေလို့ဒီမှာဆွဲနောက်ပြီးတော့အဲ့လိုမျိုးလေးဆွဲဒါတော့ brother တို့ enemy လိုက်တန်တဲ့အချိန်တိုင်းဘယ်လိုမျိုးတစ်စက္ကန့်အတွင်းကျိုးဆွဲရမလဲဆိုတော့ position ရဲ့နေရာရဲ့ကျွန်တော်ပြောပြတာပေါ့နော်အားလုံးအဆင်ပြေမယ်လို့တော့ညွှန်လင်းပါတယ်rubber ကို rubber နေဘယ်လိုဆွဲမလဲဆိုတော့ကျွန်တော်ပြောပြမယ်
ရပ်ဘတ်နေဒီသွားမယ်ဒီမှာစားလိုက်ကြောင်းခင်ဗျာမစားလိုက်နေဝါရပ်ဘတ်စားလိုက်နေရပ်ဘတ်စားလိုက်မယ်ဆိုရင်ကိုကဘလို့ဆွဲရမလဲဆိုတော့ဒီမှာတစ်ချက်ခင်ဗျာဒီမှာတစ်ချက်ဆောက်ဒီမှာတစ်ချက်ဆွဲကြာမြင်နေတယ်လားအဲ့လိုပုံစံနားမလဲသူတွေပြန်ရှင်းပြရင်လည်းဒီမှာတစ်ချက်ဆောက်အဝိုင်းလေလာလေးတစ်ချက်ဆောက်မယ်တစ်ချက်ဆောက်မယ်ဒီအမြင်လေးဆွဲတယ်ဒါကအနည်းကကိုယ့်ရဲ့တော်ကိုလချိုးဝင်နေကွာတော်လချိုးဝင်ဆိုဒီနောက်တစ်ချက်ဆောက်ညတစ်ချက်ဆောက်ပြီးတော့ဒီမျိုးဆွဲဒီမျိုးဆွဲအာဘာလို့ကျွန်တော်ဘယ်လိုမျိုးပုံစံသွားလဲဆိုတာကျွန်တော်ပြောပြအိုက်တန်ဆောက်အိုက်တန်ဆောက်ကိုအိုက်တန်ဆောက်ကိုကျွန်တော်ဘယ်လိုပုံစံသွားလဲဆိုတာကျွန်တော်ပြောပြရမယ်ဘာလို့ဆိုတော့တစ်ခါလေးပြောပြနိုင်မယ်ဟာအိုက်တန်ဆောက်ကတော့အရန်ခတ်တယ်အရန်ခတ်တဲ့နေရာမှာမပါဘူးကွာကျွန်တော်ပြမယ်ဒီလိုကျွန်တော်အထမအဆုံးကျွန်တော်ဓာတ်ထည့်တယ် Anubis Satan Hero တွေပိုင်းကျွန်တော်ဓာတ်ရစ်ခုထည့်တယ်ဘယ်တော့ Satan Hero မပအောင်ဆိုဖြုတ်တယ်ဖြုတ်ဟာမီမထည့်ဘူးမထည့်ဘူးဒီအမြင်လေးခုထည့်တယ်အမြင်လေးထည့်ပြီးရင်တော့ဒီမှာဒီ Final Hard မှာတခုထည့်တယ်နောက်ပြီးတော့ကျွန်တော်ရဲ့ဟိုကံမှာပါတယ် Marvel Raw မှာပါတယ်ဒါတခုအရင်ထည့်တယ်ထည့်ပြီးရင်ကျွန်တော်ပါတယ်ဆိုတော့ကျွန်တော်ဟို Blade of Habitat C တခုအရင်ထည့်တယ်ထည့်ပြီးရင်ကျွန်တော် Gun ထည့်တယ် Gun ထည့်ပြီးရင်ကျွန်တော်ဟိုဘက်ချန် Mid Defense Main Damage မခံနိုင်လို့ကျွန်တော်ဟို Magic Defense ခဏတခုထည့်တယ်ထည့်ပြီးရင်ကျွန်တော်ပါထည့်တယ်ကျွန်တော် Hundred Side ကျွန်တော်လုံးဝမထည့်ဘူး Hundred Side ဟာကျွန်တော်တို့လုံးဝမထည့်ဘူးကျွန်တော်ကစားနဲ့ Blade ဆိုင်နဲ့မကိုက်ဘူး Browser Root တော့ကိုက်နေတယ်အဲကြောင့် Hundred Side မထည့်ရနဲ့ဒီမှာအဲ့ဒါအဲ့ဘယ်ဘယ်လဲဘုတ်ကိုထည့်ပါဘုတ်ကိုထည့်ပြီးတော့ဘာထည့်ရမလဲဆိုတော့ imported တန်းဆက်ပါကို့မှာ damage တွေရောဟိုဟာတွေရောအများကြီးပါတယ်ဟိုဘက်ချန်ကောင်တွေက imported နဲ့ကိုနောက်တစ်ခါပြန်ထွက်လာတဲ့ပြန်တတ်လို့ရပဲ imported ထည့်ပါ imported ထည့်ပြီးရင်ဒါလေးရောင်းပြီးဟိုဘက်ချန်ကဥဒိုရာတို့ဘာလို့ပါလဲဆိုဒီအသီနာရှိထည့်ပြီးပါတကယ်ဥဒိုရာတို့ဘာလို့လာမပါလာဘူးဟိုဟာရှီဆန်းရှင်း high ပါလို့ပါလဲဆို anti crit ထားထည့်လိုက်ဒီ item 3ခွက်ပဲလိုပါတယ်ဒီ item 3ခွက်သာကျန်းနေဆိုရင်ဘယ်လိုပါဒီ anti grenade ဟိုနဲ့ထပ်ပြီးတော့အလုံးလုံးကိုတိုးဆွဲတဲ့အချိန်ပိုင်းမဟုတ်ဆိုတော့ကိုကတစ်စက္ကန့်ဒီမှာတိုးဆွဲတာဖြစ်တဲ့သူကဟိုတကယ်ကိုအဆင်ပြေတယ် ambulance ကပါလဲဆိုတော့ဒီ ambulance ပဲတုံးနေရှင်နဲ့အားလုံးကိုတကယ်ကျမ်းပါတယ်ကျွန်တော်လည်းအားလုံးကိုကျွန်တော်ဘာလို့လဲဆိုတော့ကျွန်တော် police ဆိုင်ကဘလို့တကယ်ကိုအားလုံးကျမ်းလို့ရအောင်ကျွန်တော်ပြောပြတာပါเนาะဒီမှာဘလို့ကျွန်တော်ပြမယ်ဒီမှာဒီမှာဆိုကျွန်တော်15កောင်ကြီးတာတယ်ဟုတ်တယ်လားဒီနှစ်ခုအရင်အိုင်နန်သုံးခုထည့်တယ်ဒါထည့်တယ်အဲ့လိုမျိုးနောက်ပြီးရင်ဒီမှာ6កောင်ကြီးလာတယ်ဟိုဘက်ကရည်စံရှင်းပါတယ်ကုရှင်ပါတယ်တွေ့လားဒါလေးအရင်ထည့်ပြီးတော့ဟိုအထည့်မယ်မှန်ဒီဒီဘက်ချမ်းပါဆိုရဲ6កောင်ဒီဟိုဘက်ချမ်းမာတက်တယ်ပါပြီဖြစ်တဲ့အတွက်အဲ့ဒါဒီနှစ်ခုနဲ့ anti grade ကျွန်တော်ထည့်တာလေဒီမှာဆိုလဲဟိုဘက်ချမ်းကမဟာတော့ဒီဘက်ကကျတော့ ace နဲ့တွေ့တယ်ပွဲမှတ်လာဘူးဟိုဘက်ချမ်းက ace နဲ့ဟို ar hand draw style ရေခံရဲသွားရတယ်အဲ့ကြောင့်မို့ကျွန်တော်ကမှ rose ကိုသွားပြီးတော့ကျွန်တော်ဟိုဟာ imported တန်းဆက်တာကွာ mask က damage မခံ mdd mask damage မခံနိုင်လို့ကျွန်တော်ကဒီ item တွေကျွန်တော်ဆက်လာတယ်ကွာဘယ်လိုဆိုတော့ဒါဆက်ဒီ imported ဆက်ပြီးကျွန်တော်က anti grade တစ်ခါတန်းဆက်တယ်ကွာအဲ့လိုမျိုးဟာဒီပွဲမှာကျွန်တော်ဘလူးကစားလဲဆိုတော့ကရီနာရဲ့ဒမ်းမေးမခံနိုင်လို့ကျွန်တော်တက်လာဟာကရီနာဒမ်းမေးမခံနိုင်လို့ရေဒီယန်အမမဟုတ်ရေဒီယန်အမနောက်ပြီးတော့ဟာဒီကောင်ဒမ်းမေးမခံနိုင်ကြောင့်ရေဒီယန်အမထဲကျွန်တော်နောက်ပြီးတော့ကျွန်တော် important မထည့်မင်းနဲ့ကျွန်တော်ဟိုအသီနာရှိထားအကြံထင်အဲ့လိုပုံစံပေါ့ဒီလိုပုံစံနဲ့ပဲနိုင်လာတာပါเนาะ brother တို့ဟာတကယ်ကိုကျမ်းပါတယ်ဘလူးတကယ်ကိုကျမ်းပါတယ်ကျွန်တော် fan ကြီးရပါဘူးဆိုတော့ကြိုကြည့်ကြည့်ပါ brother ကျွန်တော်ကိုယ်တိုင်လည်းကျွန်တော်ကိုယ်တိုင်လည်း global number 1အကြောင်းသွားခဲ့တယ် brother တို့ကျွန်တော်ဝင်အားပေးကြပါဘုရားကျွန်တော်တိကနရတက်သမားအရာအားလုံးကျွန်တော်ရှင်းပြပါမယ်ဟာမျှဝေပေးပါမယ်เนาะအားလုံးကျေးဇူးများပြင်ပါတယ်ကျွန်တော်အားပေးတဲ့လူတွေညီကိုမောင်နှမတွေအားလုံးဒီနေရာပဲရှစ်ခိုးပြီးတော့ကာရဝပြုလိုက်ပါတယ်ခင်ဗျာအားလုံးကောင်းသောနေ့လေးပန်ဆိုင်ကြပါစေ